ကချင်ပြည်နယ်ပမောနဲ့ရေကူမြို့တွေမှာ ARE မြေရေစိုးရင်ရေမှတ်အထက်လေးဘေးခန့်ရောက်ရှိနေပြီးကယ်ဆယ်ရေးလုပ်ငန်းတွေဇက်တိုက်လှုပ်ဆောင်နေရတယ်လို့ဒေသခံတွေနဲ့အစိုးရအဖွဲ့ဝင်တွေကဆိုပါတယ်။ပမောမြို့နယ်မှာကျင်းရွာ16ရွာနဲ့ရက်ကွက်9ခုအနိုင်ပိုင်းတွေမှာမြေရေတွေဝင်ရောက်နေတယ်လို့သိရပါတယ်။ပမောမြို့မှာ ARE မြေရေဟာစိုးရင်ရေမှတ်1150စင်တီမီတာကိုကျွလွန်ပြီး1269စင်တီမီတာအထိရောက်ရှိခဲ့ကြောင်းမိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပါတယ်။တုံညာဒုက္ခပရဟိတလူငယ်အသင်းကဦးမျိုးမင်းထွေကအခုကစူးပုတ်ကုန်းဘက်ကကယ်ဆယ်ရေးလုပ်နေကြတယ်။မျိုးပေါ်ကမနေ့ရောဒီနေ့ရောဆိုရင်လူဦးရေ650လောက်ကိုရေလွတ်တဲ့နေရာမှာပို့ထားတယ်။ကျွန်တော်တို့ကမြေကြီးနားထက်တရက်ကျော်ကျော်တည်ရတော့မနေ့ကတော့ကားတွေဆိုင်ကယ်တွေနဲ့ရှောင်းနိုင်နေဒီနေ့တော့ရေတွေအလုံးလွှမ်းသွားပြီးကျေးရွာတွေပိုင်းမှာနှီးဆက်ရဖုံးတော်ကြီးကျောင်းတွေမှာခုန်နေကြတယ်လို့ဆိုပါတယ်။ရှေကူနဲ့ပမော်မျိုးတွေမှာရေဘေးရှောင်သူပေါင်းထောင်ချီရှိပြီးကျေးရွာအသီးသီးမှာရေပေးရှောင်နေသူတွေစည်ရင်အတိအကျကိုမသိရသေးကြောင်းကုညင်ရေးလှုပ်ဆောင်နေတဲ့ဒေသခံတဦးကဆိုပါရယ်ရွှေကုံမြို့ကံတဦးကအရှိကံအနောက်ကံကျေးရွာအုပ်စု73စုစလုံးမလွတ်ဘူးမနေ့ကလေးကအဆရွှေနေကြတာမြေကြီးက2.20အတွင်းအများဆုံးရောက်မဲ့သဘောရှိတယ်ရှိတဲ့ဖုန်ကြီးကြောင့်နဲ့စာတင်ကျောင်းတွေပြည့်နေတယ်ကယ်ဆယ်ရေးအဖွဲ့တွေလည်းနားရတယ်ကိုမရှိသေးဘူးလို့ဆိုပါရယ်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်တွေအရဇူလိုင်5ရက်ဒီကနေ့မှာကချင်ပြည်နယ်မှာနေရာကွက်မူကြီးနိုင်ကြောင်းနဲ့ ARE မြေရေဟာဗမော်မြို့မှာပြည်ဝက်ခန့်ကြာဆင်းလာနိုင်ပြီးရွှေကူမြို့မှာတပေခန့်ထပ်တက်လာနိုင်ကြောင်းကတာမြို့မှာတပေခွဲခန့်ထပ်မံမြင့်တက်လာနိုင်ကြောင်းခန့်မှန်းထားပါတယ်